အဲ့တော့ကျွန်တော်တို့ root to responsibility နဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ခေလာကြည့်ပါအောင်နော်အဲ့ root to responsibility မှာကျွန်တော်တို့ကသုံးသပ်နိုင်မယ်နောက်ကျွန်တော်အလွတ်ကျတဲ့အပိုင်းရှိမယ်ပြီးအလွတ်ကျတာမဟုတ်ဘဲနဲ့ရှင်းပြတဲ့အပိုင်းတွေရှိပါနော်ပြီးကျွန်တော် root situation ပေါ့ root situation နဲ့အခါမှာယူတဲ့အယူဆလေးတွေရှိမယ်နော်အဲ့လိုမျိုးလေးအပိုင်းတွေရှိပါအဲ့တော့ပထမဆုံးကျွန်တော် root to မှာပါလဲဆိုတော့ nothing in this root ပေါ့သုံးသပ်နိုင်ချင်လို့ဘာကိုသတိထားဖို့လိုလဲဆိုတော့ this root လား this root လားပေါ့နောက်သုံးသပ်နိုင် this နဲ့ this နဲ့ကွဲဖို့လိုပါတယ်နော်ဒီကောင်းဒီပါလဲဆိုတော့ this root ဖြစ်ပါတယ်ဒီ root ဖြစ်တဲ့အတွက်နောက်မှာကျွန်တော်တို့ဘာပါလဲဆိုတော့ s ပါတယ်เนาะ this root မှာရှိတဲ့ root အားလုံးကိုစားပြုတယ်အဲ့တော့ခေါင်းကြီးကပြောလို့ပါပဲ root 1ကလည်းဘာကိုကိုစားပြုလဲဆိုတော့ရှိတဲ့ root တွေအားလုံးကိုစားပြုတယ်เนาะအခုကျွန်တော် root 2ကလည်းရှိတဲ့ root တွေအားလုံးကိုစားပြုတယ်တော့ဒီတစ်ခုလည်းမဟုတ်ဘူးတစ်ခုလည်းပြောမယ့် root တွေကတော့ root 10 root 90တို့ကြာရင် this root နဲ့ပြောเนาะ okay share isonerate ပေါ့ဒီကကျွန်တော်ဆက်ပြီးတော့ဆွေးနွေးရမယ့်အကြောင်းအရာ isonerate ဖြစ်ပါ isonerate ဆိုတာဘာလဲပေါ့ how to understand isonerate နောက်ဒါဆိုရင်ကျွန်တော် isonerate ကိုဒီမှာကျွန်တော်ကပြောထားတဲ့တခါရှိပါတယ် isonerate ဒီ be free from blame အပြစ်တင်ခြင်းကနေပြီးတော့free from blame ဆိုတော့ခင်းလွတ်တယ်နော်ဆိုတော့ officially not responsible officially ဆိုတော့အခုနတရားဝင်နေထားရလဲ not responsible တောင်းဝန်မရှိဘူးအဖြစ်တင်ခြင်းကခင်းလွတ်တယ်တရားဝင်နေထားရလဲတောင်းဝန်မရှိဘူးဒါဆိုကျွန်တော်ကလော်လည်ပြောလိုက်ရင်တော့ကျွန်တော်ကခွင့်လွတ်တယ်ပေါ့သူ့မှာအပြစ်မရှိဘူးခွင့်လွတ်တယ်နော်အဲ့တော့အဓိကပြောချင်တာက exonerate ကခွင့်လွတ်တယ်ဒါပေမဲ့အရှိမကျွန်တော်ကနောက်ပြန်ပြီးတော့တွဲတဲ့အခါမှာဘာနဲ့ပြန်တွဲလဲဆိုတော့ nothing နဲ့ပြန်တွဲအဲ့ဒါကိုကျွန်တော်သတိထားနော်ဆက်ပြီးမှမြင်တဲ့အခါမှာ exonerate ကပါလဲ exonerate ကခွင့်မလွတ်ဘူးဆိုပြီးတော့ခင်ဗျားပြောတယ်ခွင့်မလွတ်ဘူးဆိုတော့ဟာမဟုတ်ဘူးလို့ပြောတယ်မဟုတ်ဘူးလို့ပြောတယ်ကိုကလည်းဘာပြောမှမသိဘူးပုံရှုပ်ချက်တွေခတ်တယ်နော်အဲ့တော့ isonerate ဒီခွင့်မလွတ်ဘူးလို့ပြောရင်တော့ဒါမဟုတ်ဘူးလို့သူကပြောမှာပေါ့ isonerate ကတကယ်တမ်းကျတော့ခွင့်လွတ်တယ်လို့ပြောတယ်နော်ရှေ့ကကျွန်တော်ဘာနဲ့တွေ့လဲဆိုတော့ nothing နဲ့တွေ့တယ်အဲ့လိုမျိုးလေးတွေဆိုတော့တကယ်လေးသတိထားပါနော်ရှေ့က nothing နဲ့တွေ့လိုက်တယ် nothing in this room လို့ပြောလိုက်တဲ့အတွက်နောက်ကျတော့ isonerate ကပါတယ်ဆိုတော့ခွင့်မလွတ်ဘူးဆိုပြီးဖြစ်သွားနော် any vessel တမောတော်တော်ကောင်းနဲ့ owner နောက်ဆိုတော့တမော owner တော်တော်ကောင်း master တော်တော်ကောင်း crew တော်တော်ကောင်း from the consequence of any neglect အဲ့မှာကျွန်တော်ကဒီ consequence ပေါ့မြင်လဲတားပေးထားတယ်ဒါလေးကကျွန်တော်ကဆွေးနွေးရမယ့်အကြောင်းအရာဖြစ်ပါနော် consequenceဘလို့ consequence နဲ့ consequence ဆိုတာပါလဲ how to understand the consequence now consequence ဆိုရင်ကျွန်တော် deliver ပြောရင်ပါပြောလဲ ah consequence ဆိုတာနောက်ဆက်တွဲဖြစ်တာပေါ့ဒီလိုပြောရအောင်ဟုတ်တယ်နောက်ဆက်တွဲဖြစ်တာကိုတော့ consequence လို့ပြောရမှာတယ်ဒါပေမဲ့ consequence ရဲ့အတိပယ်ကိုဘာလို့ပြောရလဲဘလို့ဟာဒီ consequence လို့ပြောမလဲဒီလိုဆက်မိလဲနော်အဲ့တော့ဒီမှာဘာဆက်ပြောလဲဆိုတော့ neglect to comply with this rule ပေါ်ခံထားတယ်ပေါ်ခံထားရတဲ့ရှိရဟာတစ်ဖြတ်ဖြစ်တယ်နောက်ကဟာတစ်ဖြတ်ဖြစ်ပါနော်ဒီနေရာမှာတော့ကျွန်တော်တို့ကပို့ပြီးတော့နော်အဆင်ပြေတာတော့ခုန PowerPoint လေးနဲ့ဖွင့်ပြီးတော့ကျွန်တော်ရှင်းပြတာဒီပို့ပြီးတော့အဆင်ပြေပါလိမ့်မယ်เนาะဒါကြောင့်ကျွန်တော်ပေါ်ကြည့်အောင် sorry ဒီကကျွန်တော် speaker မဖွင့်ရလို့ပဲเนาะဆရာတို့ခဏလေးညာဆရာတို့ဘက်ကပြောနေတာမသိကျွန်တော်ဒီက speaker ကြီးပိတ်ပြီးတော့ပြောတာကွာအဲ့တော့ okay เนาะဒါဆိုကျွန်တော်ကဘာကိုပြောလဲဆိုတော့ဒီ consequence နဲ့ပတ်သက်ပြီးတော့เนาะပြောမယ့်အကြောင်းအရာပါအဲ့တော့ consequence နဲ့ပတ်သက်ပြီးတော့နော်ပြောမယ်ဆိုရင်ဒါပထမစာပိုင်းမှာတော့သူကထုံးတယ်နိုင်မှာ nothing in this room share isonerate ပါ냐ဒါကျွန်တော်ရေးထားတယ်နော်ဆိုတော့စာပိုင်းတိုင်းလေးကိုကျွန်တော်ပြန်ကြည့်လိုက်တာပါအဲ့မှာကျွန်တော်ကဘာလေးကိုစပြီးတော့ဆွေးနွေးမလဲဆိုတော့ဒီမှာ consequence ဆိုတာလေးမြင်တာထားတယ်နော်အခုကျွန်တော်ဆွေးနွေးမယ့်အရာက consequence ဖြစ်ပါတယ်အဲ့ဒီ consequence ကဒါဒီအပြာရောင်လေးနှစ်ခုပေါ့ consequence ဆိုတာဘာလဲ consequence လဲ neglect to comply ဒီ rule ကိုမလိုက်နာတဲ့အတွက်ဖြစ်လာတဲ့ consequence နောက်တစ်ခုက neglect of any precaution precaution တွေကိုမလိုက်နာတဲ့အတွက်ဖြစ်လာတဲ့ consequence အဲ့တော့ကျွန်တော်ကမှတ်မိလို့အောင်တစ်ခါတည်းပဲပြပြသားသားပြောမယ်ဆိုတော့ consequence နှစ်မျိုးရှိတယ်တစ်မျိုးက neglect to comply နောက်ဒီ rule ကိုမလိုက်နာတဲ့အတွက်ဖြစ်လာတဲ့ consequence เนาะနောက်တစ်ခုကတော့ neglect of any precaution လုံးဝလုံးထိုက်တဲ့ precaution တွေကိုမလုပ်တဲ့အတွက်ဖြစ်လာတဲ့ consequence consequence ကနှစ်မျိုးရှိတယ်နောက်တစ်ခါ neglect of any precaution ဆိုတော့မေးစရာပေါ်လာတာပေါ့ precaution ဆိုတာဘယ်လိုအားနေလဲ precaution ဆိုတာဘာကိုပြောတာလဲဒါမှမဟုတ်လဲ how to understand the precaution ပေါ့เนาะအဲ့တော့ precaution ဆိုတာဘာလဲဆိုရင်ဒီခါကျွန်တော်တို့ကဆက်ပြီးတော့ဆွေးနွေးရမယ့်အကြောင်းအရာ precaution ကလည်းနှစ်မျိုးရှိတယ်ဘယ်လိုနှစ်မျိုးရှိလဲဆိုတော့ ordinary practice of seaman လုံးဝလုံးစင်ရလုပ်တဲ့ဟာကို ordinary practice of seaman လို့ကျွန်တော်ပြောတာเนาะအဲ့တော့ ordinary practice of seaman ကလုပ်တဲ့ဟာရှိသလို special circumstance special circumstance လောက်တာလည်းရှိပါတယ်เนาะဒါဆိုကျွန်တော်ဒီ precaution ကိုနှစ်ပိုင်းပိုင်းနဲ့ ordinary practice ရဲ့လိုအပ်တဲ့ precaution နဲ့ special circumstance ညာလိုအပ်တဲ့ precaution เนาะအရှိရ consequence ကိုလည်းနှစ်ပိုင်းပိုင်းနဲ့ neglect to comply ရเนาะဆိုတော့ဖြစ်လာတဲ့ consequence နဲ့ neglect ရဲ့ any precaution လုံးဝလုံးထပ်တဲ့ precaution တွေကိုမလုပ်တတ်တော့ဖြစ်လာတယ်အဲ့ဒါကိုကျွန်တော်မြင်သာအောင်เนาะကျွန်တော်ကဘာလုပ်လိုက်လဲဆိုဒီမှာကျွန်တော်ပုံစံလေးပြောင်းပြီးတော့ကျွန်တော်ပေးထားเนาะ now slightly မှာပါလို့အဲ့ပထမ consequence ပေါ့နော် consequence ကတော့နှစ်ပိုင်းပိုင်းပါတယ် neglect to comply this rule ပေါ့နော်ဒီ rule ကိုမလိုက်နာရတဲ့အတွက်ဖြစ်လာတယ် consequence နောက်တစ်ခုကတော့ neglect of precaution ပေါ့နော်လုံးဝလုံးထိုက်တဲ့ precaution တွေကိုမလုပ်တဲ့အတွက်ဖြစ်လာတယ် consequence တို့ consequence ကနှစ်မျိုးပိုင်းတာနှစ်ပိုင်းပိုင်းတာအဲ့တော့ဒါဆိုကျွန်တော်က neglect to comply this rule ကတော့ရှင်းတယ်ဒီ rule ကိုမလိုက်နာရတဲ့အတွက်ဖြစ်လာတဲ့ consequence ဒါတော့ဆရာတို့ကအထူးပြောစရာမလိုဘူးနော်ဒီ rule ကိုမလိုက်နာရင်ဖြစ်လာတဲ့ consequence ဒါရှင်းတယ်ဒါတော့နည်းနည်းလေးပြောစရာရှိတာ precautionလုံးတဲ့လောက်ထိုက်တဲ့ precaution အဲ့တော့ဒီ rule ကို line နာနေပြီးပြီလားပေါ့ rule ကို line နာရင်ပြီးပြီကျွန်တော်ဘာမှမလုပ်နိုင်တော့အဲ့လိုပြောလာဆိုမဟုတ်ဘူးတဲ့ rule ကို line နာရုံနဲ့မပြီးဒါလေးကိုကျွန်တော်ပြောချင်တာနော်အဲ့တော့ rule ကို line နာရုံနဲ့မပြီးဆရာတို့ဘာလုပ်ရမလဲလုံးတဲ့လောက်ထိုက်တဲ့ precaution တွေကိုလုပ်အောင်အဲ့တော့ဥမာဘယ်လိုဟာမျိုးလဲဥမာကျွန်တော်တောက်ချတဲ့ technology တောက်ချတဲ့ technology နဲ့တွေ့ပြီကိုယ်တမောကမောင်းနေတဲ့တမော
နောက်မောင်းနေတဲ့သင်္ဘောကကြောက်ချတဲ့သင်္ဘောနဲ့တွေ့ရှောင်ပေးရနော်အန်တာဘက်ဆန်နဲ့တွေ့ရင်အန်တာဝေးဖြစ်နေတဲ့သင်္ဘောကရှောင်ပေးရဘယ်လိုမှရေးထားလဲလို့မေးတယ်ဘယ်လိုမှရေးထားလဲလို့မေးရူတဲမှာနော်ဒီ1 to 90တဲမှာပြန်ကြည့်ဘယ်လိုမှကြောက်ချတဲ့သင်္ဘောကရှောင်ပေးရမလို့ရေးထားတယ်ရူတဲမှာပြောတာပေါ့နော်အော်ဇာမဆန်ပစီမန်ရှစ်တဲမှာတော့ကျွန်တော်ပြင်ဖိုက်ရင်တွေ့ပါအောင်အဲ့တော့ရူတဲမှာရေးထားတာရှိလားဆိုမရှိပါဘူးဒါပေမဲ့ဟာကြောက်ချတဲ့သင်္ဘောကိုရူတဲကရှောင်မယ်လို့ပြောကြရမလို့မရှောင်ကြရမလို့ဝင်တိုက်တယ်ကွာဆိုတိုက်လို့ရလားဆိုတော့တိုက်လို့တော့မရနော်အဲ့တော့ဗားလဲဆိုတော့လုံးတင်လုံးထိုက်တယ် precaution ဒါဆိုရင်ကျွန်တော်ပြောချင်တာဒီ route ကိုလိုက်နာယုံနေမပြီးဘူးဘာတွေကိုလဲဆရာတို့ကလုပ်ဖို့လိုတယ်လုံးတင်လုံးထိုက်တယ် precaution တွေကိုလည်းလုပ်ဖို့လိုပါတယ်အဲ့ဒါကိုဆရာတို့ကစာပြီးရှင်းနော်ဒါကြောင့်နှစ်ပိုင်းရှိတယ် consequence route ကိုမလိုက်နာတဲ့ဖြစ်လာတယ် consequence နောက်တစ်ခါလုံးတင်လုံးထိုက်တဲ့ precaution တွေကိုမလုပ်တဲ့တော့ဖြစ်လာတယ် consequence consequence နှစ်မျိုးရှိတယ်နောက်အဲ့တော့တစ်ခါထပ်မေးမှာဒီကောင်မေးမှာ precaution ကိုအဲ့တော့ precaution ကဘယ်လိုမျိုးရှိလဲဘယ်လိုဟာတွေ precaution လို့ပြောရလဲနော်ဘယ်လိုနားလဲလဲ how do you understand နော်ဘယ်လိုနားလဲလဲဆိုတော့ precaution ကိုနှစ်ပိုင်းပိုင်းတယ်တစ်ပိုင်းက ordinary practice of steam လုံယူလုံစင်ရလုတ်တဲ့ဟာနောက်တစ်ခုက special circumstance အထူးနေထားတရားရเนาะအထူးခြေနေတရားရကျွန်တော်လုတ်ပါပဲเนาะအခြေနေရပေါ့เนาะဖြစ်လာတဲ့လက်ရုံကြီးဖြစ်ဖြစ်အောင်လုတ်ပါတယ် precaution အဲ့တော့ precaution နှစ်ပိုင်းပိုင်းသွားတယ်အဲ့ဒါကကျွန်တော်ကเนาะ precaution ကိုနှစ်ပိုင်းပိုင်းလာဒါလေးကိုကျွန်တော်မျက်စိထဲမှာမြင်နေပြီဆိုရင်ဒီ survey မှာတို့ပြောလို့ OK ပါပဲအဲ့တော့အခုကျွန်တော်ဆက်တွေးမှာဒီဆက်ဆွေးနေမှာဒီဘက်နောက်ကအကြောင်းဖြစ်ပါ necklace of precaution ဘာကြောင့်လဲဘူးကိုမလိုက်နိုင်ဖြစ်လာတဲ့အတွက်တောင်းဝင်ယူရမယ်ဖြစ်ပြလာတဲ့တောင်းဝင်ယူရမယ်ဒါအထူးပြောစရာမလိုဥပဒေချိုးဖောက်တာဥပဒေချိုးဖောက်တော့ပြပေးခံเนาะဥပဒေချိုးဖောက်တာကရှင်းတယ်ရေးထားတာဥပဒေဆိုတာရေးထားတဲ့ဥပဒေချိုးပေါက်တာဒါပြဿနာမရှိပြဿနာရှိတာဒီ precaution တိကျမရေးထားဘူးတိကျမရေးထားတဲ့အတွက်ဆက်မေးမယ်ဘယ်လို precaution လဲနော်ဘယ်လို precaution လဲဆိုဒီအောက်မှာကျွန်တော်ဥပမာနဲ့စာအုပ်ထဲမှာပြထားတယ်အဲ့တော့ဒီမှာကျွန်တော်က precaution ကိုကျွန်တော်ကြည့်မယ်အဲ့တော့ precaution ကိုမကြည့်ခင်ခုနကျွန်တော်ရှင်းပြသွားတာလေးကိုပဲ comment ထဲမှာသူကဒီလိုရေးထားတယ် two types of consequence consequence နှစ်မျိုးရှိပါတယ်တဲ့နော် consequence နှစ်မျိုးရှိတယ်အဲ့လိုပဲ two types of precaution precaution ရတယ်တမျိုးရှိတယ် two types of consequence ကဘာလဲဆိုတော့ဒီမှာကျွန်တော်တစ်နဲ့နှစ်နဲ့ပေးထားနော်တစ်ရနှစ်ရပေးထားတယ် neglect to comply ဘူးလို့မလိုက်နိုင်တဲ့အတွက်ဖြစ်လာတဲ့ consequence နံပါတ်2ကတော့ neglect of precaution လုံးတင်လုံးထိုက်တဲ့ precaution ကိုမလုပ်တဲ့အတွက်ဖြစ်လာတဲ့ consequence နော်ဘူးကိုလိုက်နိုင်ုံနဲ့မပြီးသေးဘူးလုံးတင်လုံးထိုက်တာတွေကိုလည်းဆရာတို့ကလုပ်ပေးရနော်အဲ့လိုသူကပြောချင်ပါ Okay precaution ကိုကျွန်တော်နှစ်ပိုင်းပိုင်းတယ်တစ်ပိုင်းက ordinary practice of seaman ရလိုတဲ့ precaution နောက်တစ်ခုကတော့ကျွန်တော် special circumstance ရလိုတဲ့ precaution precaution မှာနှစ်မျိုးရှိတယ်ဒါဆိုရင်အခုဆက်မေးမှာအားလားအဲ့တော့ neglect of precaution က blue precaution နေတယ်ဒါဆိုရင် precaution required by the ordinary practice of steam master special circumstance 6 ချက်ပြထားတယ်။အဲ့မှာကျွန်တော်ကဘာမေးဖို့ရှိလဲဆိုတော့6ချက်ကဒါပဲလားလို့မေးရဲ။အဲ6ချက်ကဒါပဲလားလို့မေးရင်ဒီ6ချက်ပဲလိုက်နာမှာလားနော်နောက်တစ်ပြုပြောမယ်ဆိုရင်precaution ဆိုတာဒီ6ခုတည်းကိုပြောရတာပေါ့။အဲ့ဒါဆိုရင်ကျွန်တော်မဟုတ်ပါဘူး။ဒီ6ခုတည်းမဟုတ်ဘူး။6ခုမကအများကြီးရှိပါလေ။ဒီ6ခုကကျွန်တော်ဘာဖြစ်နေပေးထားလဲဆိုတော့နမူနာအနေနဲ့ပေးပြထားတယ်။ sample အနေနဲ့ပေးထားတယ်။အဲ့ဒါလေးကိုဆရာတို့ကပြောနော်။ Okay အောက်မှာကျွန်တော်က present the way the shocking clear the said and ကြောက်ချရတဲ့သင်္ဘောအနဝိဖြစ်တဲ့သင်္ဘောကရှောင်ပြရအောင်အဲ့တော့ဘယ်ရူးထဲမှာရေးထားလဲလို့မေးရင်ဘယ်မှာမှမရေးထားပါနော် present should not anger too close to another anger present ကြောက်ချရတဲ့သင်္ဘောတို့ကိုကပ်ပြီးတော့ကြောက်မချရအောင်ရေးကြည့်တာ not ကြောက်မချနိုင်လို့ပြောအဲ့တော့ဒါဆိုရင်ဟာရူးထဲမှာဘယ်မှာရေးထားလဲလို့မေးဘယ်မှာမှမရေးပါဘူးဒါပေမဲ့သင်္ဘောတို့ကရေးလေတဲ့အချိန်မှာတကြီးနဲ့စီရိုက်မိတယ်တိုက်မိပြီးပြဿနာတက်ပြီဆိုရင်ဘယ်သူအပြစ်ဖြစ်မလဲနောက်မှဝင်လာပြီးကြောက်ချတဲ့သင်္ဘောကဒါသူလုံးတင်လုံးထိုက်တဲ့အလုပ်ပဲရှေ့ရတဲ့မောကတော့ကြောက်ချပြီလားနောက်ကတဲ့မောကကြောက်လာချတာနဲ့ရှေ့ရကောင်ကြောက်မှပြီးနေရာရွှေ့ရမယ်ဆိုရင်ဒါတော့တိတ်တော် reasonable မဖြစ်ဘူးပေါ့နော်ဒါပေမဲ့ရွှေ့ရင်လည်းရွှေ့ပါပဲရွှေ့ရင်လည်းရွှေ့လေဒါရတယ်သူရဲ့ safety ရရွှေ့တာပြဿနာမရှိမရွှေ့ပြီလို့မစည်းရရေလေတဲ့အချိန်မှာနော်ရှိုက်ပြီးတိုက်ပြီးဆိုရင်တော့ဒါနောက်ကဝင်ချတဲ့ကောင်ပါဒီလိုတော့မလုပ်သင့်ဘူးဒါပါလဲဆိုတော့လုံယူလုံးစင်နော် Okay နံပါတ်3က dance for my vessel without operational radar ဆက်ပြီးတော့ချက်လေးသိထားမှာ without operational radar ဆိုတာကို radar မပါတဲ့သင်္ဘောလို့ဘာသာမပြန်ပါနဲ့နော် radar မသုံးနိုင်တဲ့သင်္ဘောနော် radar မပါတဲ့သင်္ဘောဘာကြောင့်လဲဆိုတော့ solar system ဖိုက်ရင်တွေ့ပါလိမ့်မယ်ခင်ဗျာ GT 300နော် GT 300ဆိုရင်တော့သူက radar တန်နေပြီ radar မပါတဲ့သင်္ဘောဆိုတော့မရှိဘူးဒီခေတ်နော် radar ကတော့ရှိလို့ရှိတယ်အဲ့တော့ radar မသုံးနိုင်တဲ့သင်္ဘောအစုံတစ်ခုပေါ့ပြတ်နေတာဖြစ်နေမယ်အစုံတစ်ခုပေါ့နော်အဲ့ဒါကိုသူကယူဆိုလို့ပါတယ် should not be and the way at all နော် but should anger is a safe and predictable နော်ကြောက်ချပြီးတော့နေတင်ပါလေနံပါတ်4 tidal river ဒီတဲ့ရရှိတဲ့နေရာမှာ against the vessel should wait thereနော် and other vessel bus အဲ့တော့ဒီနေ့ရရှိတဲ့နေရာမှာသင်္ဘောစီးတွေ့ပြီဆိုရင်ကျွန်တော်ကရေတက်နဲ့ဝင်လာတဲ့သင်္ဘောရှိတယ်နော်ရေဆန်တဲ့သင်္ဘောရေဆုံတဲ့သင်္ဘောနောက်တစ်မျိုးပြောရင်နော်အဲ့ရေတက်နဲ့ဝင်လာတဲ့သင်္ဘောနောက်တစ်စီးကတော့ against the tide ပေါ့ရေဆန်ပြီးတော့လာတဲ့သင်္ဘောစီးတွေ့ပြီနောက်ဘသူကရှောင်းနေလဲဆိုတော့ against the tide ကရှောင်းနေလို့မပြောဘူးအဲ့မှာလဲကျွန်တော်နည်းနည်းလေးသတိထားနော်ဆိုတော့ရှောင်းနေလို့မပြောဘူးသူကဘာလို့ပြရမလဲဆိုတော့ wave ဆိုတဲ့စကားလုံးကိုသုံးသွားတယ်အဲ့ဒါလည်းသတိထားပါနော်တချို့ကအရန်အဲ့ဒါကို sensitive ဖြစ်တယ်တချို့ကရှောင်းနေပြောလဲရတယ်ဘာမှဖြစ်ဘူးပြဿနာမရှိတချို့ကျရှောင်းနေလို့တော့ပြောရင်ပြဿနာတယ်အမင်းဘယ်သူရှောင်းနိုင်လို့လဲရှောင်းနေလို့ဘာမှပါလဲအဲ့မှာပြဿနာတယ်ရှောင်းနေလို့မပြော quick ဆိုသူကပြောတော့ဘာလို့ဆိုရှောင်းနေဆိုတာနောက်မှကျွန်တော် click clear တို့ click တော့ the way တို့ဘာဆက်လန်းအဲ့ဒါနေတယ်တော့လာလို့ရှိပါ Okay ထားပါတော့ဒီမှာကျွန်တော်ကနော် against the tide က wait လုပ်အောင်အဲ့တော့ against the tide က wait လုပ်အောင်မဆောင်အောင် with the tide နဲ့ against the tide ဆိုရင်နောက်သူကရေယူဆန်ထားတဲ့ဒီကောင်ကနော် engine လေးပြီးပြီးရမယ်ဆိုရင်ရက်လို့ရ with the tide ကကျတော့ရေနဲ့စုံဆင်းလာ
စုံစင်းလာတာဖြစ်တဲ့အတွက်သူက ceiling effect ကိုသူကထိန်းမရနော်ထိန်းလို့မရတဲ့အတွက်အဲ့ဒီတော့ရှာမှုမလုပ်ဘူး okay ဒါဆိုတော့ဒုတိယ main point အနေနဲ့သူကဆက်လာမှာ why reason ကိုမေးလိုက်မယ်နော် why လို့မေးတဲ့အချိန်ကျရင်ကျွန်တော်ဘာဖြစ်ပလဲဆိုတော့ဒီကောင်က steering effect ကိုကျွန်တော်အဓိကပြောအောင်နော်ဘာကြောင့်လဲ against attack ကသူကရေယူဆန်တယ်ဒါကြောင့်ခုနကကျွန်တော်ကမျက်စိနဲ့မြင်အောင်ပြောပြနော်ဆိုတော့ရေယူဆန်ပြီးတော့လာတာရေယူဆန်ပြီးတော့လာတာဖြစ်တဲ့အတွက်သူကရှင်နဲ့တမုံနဲ့ကသူက opposite ဖြစ်တယ် opposite ဖြစ်နေတဲ့အတွက်ဆိုတော့ runner ကိုရေဖြတ်တယ်နော်ရက်ထားတယ်ဆိုတော့ခုနကလို attack slow လောက်ပေးထားရင်တော့ရှေ့မတက်ဖက်နဲ့သူကရက်နေတာဖြစ်တယ်အမှတ်တော့ engine နဲ့ထိန်းထားလို့ရတယ် steering effect ရှိနော်အဲလိုမျိုးပဲနဲ့ရေစုံနဲ့မျောဆင်းလာတဲ့ကောင်ကရှင်နဲ့အတူပါရက်လို့မရရက်ရင်ပါရမှာ stand straight မှာရ stand straight ရင်လဲထွက်သွားလို့နောက်မှာရှင်ဟန်နေမှာတော့ရှင်နဲ့တူပါလာပါဘူးနော်ဆိုအဲ့အရာမျိုးတွေကတနာရှိတဲ့အတွက်သူက against attack ကဆောင်းတယ်နော်အဲ့တော့ပြောချင်တာ point ဆိုတာလေးဆရာတို့ဖြေဖို့တတိထားမိအောင်လို့နော်ဘာလို့လဲလို့မေးရင်တော့ဖြေမယ်နော်နံပါတ်5 shallow water effect shallow water effect မှာ squat နဲ့ interaction squat တွေဖြစ်မယ် interaction တွေဖြစ်မယ်ဒါဆို squat interaction တွေအကြောင်းကတော့ဒီဒီကတော့ကျွန်တော်တို့နောက်မှာ heavy weather effect ပေါ့เนาะအဲ့ဒီ down ကိုပြောတဲ့အချိန်မှာ DD ပါလာပါလိမ့်မယ်အဲ့တော့ square ဆိုတာကလည်းဘယ်လိုပြောရလဲရှည်တိန်တဲ့အချိန်မှာသင်္ဘောကြီးဖိထိုင်ကြပါတော့เนาะဘာလို့လဲဆိုတော့ဒီ pressure part ပေါ့เนาะဒီ gear pressure ရဲ့အပြောင်းလဲ hydrodynamic effect ပေါ့เนาะအဲ့ဒါကြောင့်မလို့ထိုင်ကြတော့ interaction ဆိုတာဒီစီးနဲ့ဒီ stone ဆွဲတာလေเนาะဒါတွေကျွန်တော် interaction လို့ပြောပါတယ်နံပါတ်6ပေါ့ bound machine band session တွေမှာတော့အတူတူပဲเนาะအဲ့ဒါတွေကနောက်ပိုင်းမှာကျွန်တော်ရှင်းနေတယ်မှာပါလာမှာဖြစ်တဲ့အတွက် DD machine တော့ဟိုဒီမှာလည်းကျွန်တော်ပုံပြီးဆွဲပြီးတက်တန်ရှင်းအချိန်လေးအများကြီးပေးရပါမယ်ဆိုတော့เนาะ okay number 6 in the urgent case အရေးပေါ်နေထားရ I am one in the compliant the new scheme အဲ့ amendment เนาะ new scheme ဆိုတာက TSS ကိုပြောတာပေါ့ TSS ဆိုဟုတ်တယ်เนาะ government may implement but still not to be compulsory consider a consideration to comply the router now a consideration ya consider the router တော့အဲ့တော့ဘာပြောလဲဆိုတော့ router နဲ့မှာပါ router need to supply to traffic supply scheme เนาะဆိုတော့ router ကTSS ကြီးမှာ apply လုပ်မယ်ဘလို့ TSS ဆိုတော့ adopted by the organization အဲ့ဒီစကလုံးကအတိကเนาะ adopted by the organization ဆိုတော့ IMO က approve လုပ်ပြီးသား IMO သိမှတ်ပြုပြီးသားဟာတွေမှာသူက apply လုပ်ရမှာအဲ့တော့ IMO သိမှတ်ပြုပြီးသားဟာတွေမှာ apply လုပ်ရမှာလို့ပြောတဲ့အတွက်ဒီကောင်က IMO approve မဖြစ်သေးဘူးဘာကြောင့်လဲဒီမှာကျွန်တော်ကခုနပြောတဲ့ urgent case ဆိုတော့အရေးပေါ်နေထားရနောက်သက်ဆိုင်ရာနိုင်ငံကနေပြီးတော့ပြဋ္ဌာန်းလိုက်တယ်ပြဋ္ဌာန်းလိုက်တဲ့အချိန်မှာ IMO က adopted မဖြစ်တော့လည်းပဲ consider as a good citizenship consideration ရ return ရနော်ဒါ return ကိုသုံးတင်တယ်ပေါ့ return ရတော့မဟုတ် sorry နော် citizenship ကဒီ due ရ consideration ရ return ကိုကျွန်တော်ကလိုက်နာတင်တယ်ဆိုပြီးပြောပါတယ်အဲ့တော့ဒါလေးက6ချက်ဖြစ်ပါတယ်နော်6ချက်ကပြန်ပြောမယ်ဆိုရင်ကျွန်တော်ဘာအကြောင်းဆွေးနွေးရလဲဆိုတော့လုံတင်လုံထိုက်တဲ့ precaution ဆိုတာဘယ်လိုဟာတွေလဲ how do you understand the precaution ဒါဆိုရင် hey precaution ကိုရှင်းပြအောင်နော်အဲ့လိုမေးရင်ဆရာတို့ဒါနဲ့မေးပါ ordinary practice of seaman special circumstances ဆိုတော့ဘယ်လိုဟာတွေလဲနော် example ပေးပါ give your example example ပေးပါဆိုပြီးပြောလိုက်ကျွန်တော်ဒါဆိုရင် ordinary practice of seaman special circumstances example တွေဆိုရင်ဒီ6မျိုးနောက်ရှိမှာပြောခဲ့ဒီ6မျိုးပဲလားလို့မေးရင်နော်တို့6မျိုးမကအောင်အများကြီးရှိတယ်ဒီ6မျိုးကပါလေနမူနာအနေနဲ့ပြောတယ်ဥပမာအနေနဲ့ပြောတခြားဟာအများကြီးရှိနော် okay နောက်မေးခွန်းတစ်ခုပေါ့နောက်မေးခွန်းတစ်ခုကပါလဲဆိုတော့အဲ့ဒီ6မျိုးကိုဖွဲ့ပြပါနော်ဘယ်ကောင်တွေက ordinary practice of seaman လဲဘယ်ကောင်က special circumstances နဲ့ခလေးရဲ့လူမေးတယ်ဒါကတော့ကိုဘယ်လောက်နားလဲလဲဘယ်လောက်စိတ်ဝင်စားလဲဒါကိုသိချင်နော်ဆိုတော့မေးခွန်းကပုံမှန်အဖြစ်တော့ first question second question third question နော် first question ကသူကလွယ် second question ဆိုရင်နည်းနည်းခက်လာတော့ third question တို့ fourth question တို့ရှုပြီးဆိုရင်ပိုခက်လာအဲ့တော့ပြောနေကြကျွန်တော်ပြောနေကြစကားနဲ့ပြောမယ်ဆိုရင်တော့နှိုက်တာနှိုက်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 နေတယ်ကွာအထဲဝင်လာအထဲဝင်လာတောင်တောင်နဲ့မဖြေနိုင် first question ကအလစ်ကျထားတော့ brr brr ဆိုရွတ်ထလိုက်လို့ရပြဿနာမရှိ second question ကျတော့မရတော့စဉ်းစားပြီးမှဖြေ third question ကျတော့အသေးစားဖတ်ထားမှနားလဲအဲ့လိုမျိုးတွေဖြစ်တာနော်အဲ့တော့ဒီမှာလည်းဒီတိုင်းပါပဲအဲ့တော့ပထမပိုင်းကတော့ခုနပြောတဲ့ rule ကိုရွတ်တာတန်းပြီးသွားတယ်ဒုတိယတစ်ပိုင်းက rule ထဲမှာပါတဲ့စကလုံးတွေပြောတတိယတစ်ပိုင်းကျတော့မှအဲ့ဒါတွေဥပမာပေးပါဆိုတော့ကျွန်တော်ဥပမာပေးတယ်เนี่ยยောက်ไล่เออตุ้มมาไปด่าก็คว้ยด่าเนี่ยก็เดี๋ยวတော့ไม่ออกป่าวชุดห่าเนี่ยนักผู้สะลุงเนี่ยจုံมาเนาะแน่ๆเลยเปลี่ยนจิมั้ยဆိုရင် number 1ป่ะ at the way kick clear the best at and ก็จောက်ชะระตะมงเนาะมองเนี่ยตะมงช่างไปอ่ะมั้ยဆိုတော့ order being practice ป่ะ so you like blow you lose เนาะจောက်ชะระตะมงกัดပြီးတော့မထရအောင်ဒါလည်းပဲဒါကျွန်တော်က order being practice ပဲ so you lose เนาะ without operational radar ကြတော့ဒါကိုတော့ special circumstance လို့ပြောကြတာများတယ်ဘာကြောင့်လဲဆိုတော့ radar ပြတ်နေတယ်ဆိုတာဒီ normal situation ဟုတ်ပြီเนาะ against the type စောင့်ရမယ်ဒါတော့ပုံမှန်လေးလုံးစင်ဖြစ်တဲ့အတွက်ordinary practice တဲ့ပြောကြတာများပါတယ် squat interaction တွေဖြစ်တယ်ဆိုတော့ G တိန်နေပေါ့ G တိန်နေဆိုတဲ့အတွက်အဲ့ဒါကြတော့ special circumstance လို့လည်းပြောတယ် ordinary practice ဆိုပြောတာသိကြတာမရှိဘူးနော်ဒါကတော့ special circumstance ပေါ့ဘာကြောင့်လဲဆိုတော့ urgent case ဆိုပြောတော့နော် urgent case ဆိုပြောတဲ့အတွက်ဒါအထူးအနေထားပေါ့တချို့ကြတော့လည်းဒီမှာ good citizenship ရလို့ပြောတဲ့ ordinary practice of citizen လို့ပြောရတယ်ဒါလည်းသိကြတာမရှိဘူးနော် okay ဒါလေးကဘယ်လိုနားလဲလဲဆိုတော့သူကပြပြတာအဲ့တော့မိကုန်းနေယူကျွန်တော်တခါလည်းပြောသွားတာပေါ့ဟိုဆရာတော့ဒီတိုင်းပြောနေမိကုန်းမမေးဘဲနဲ့ဒီတိုင်းပြောနေဟုတ်တယ်ဒီမတွဲပြီမိကုန်းလည်းမေးလိုက်တော့ပြန်နားမရတော့မသိတဲ့အတွက်နော်အဲ့တော့မိကုန်းလည်းအတွက်ပြောပါရစေအဲ့တော့ဒီမှာကျွန်တော်မိကုန်းနောက်တစ်ခုရှိရမယ်